ဒီနေ့ပြောမယ့်အကြောင်းညာဗျာဟိုဒါအများသောအားဖြင့်ကျွန်တော်ကလည်းဘယ်လိုမျိုးလာမေးကြရပေါ့ဟို online online ရနေလာမေးတယ်ဖုန်းခေါ်ပြီးတော့လည်းမေးတယ် NGR anonymous message ကနေလည်းမေးတယ် messenger ကလည်းမေးတယ် whatsapp ကနေလည်းမေးတယ်ဆိုအဆုံးပေါ့ဗျာဒီမှာအများကြီးပဲအများကြီးမေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်အင်္ဂလိပ်စာကြောင်းဆိုတော့အင်္ဂလိပ်စာကကျွန်တော်မြန်မာပြည်မှာပေါ့နော်အကြမ်းမြင့်ကျွန်တော်ပြောပြရလို့ရှင်ကျွန်တော်တို့ကသူငယ်တန်းကနေ10တန်းနေကျွန်တော်10နှစ်နေပါတင်ခဲ့တယ်ဒါပေမဲ့ဟိုကျွန်တော်တို့တက်လာဆိုတော့မတက်တာတော့မဟုတ်ဘူးဗျတက်တဲ့ပုံစံဟိုသူများတွေလိုမဖြစ်နေတာပေါ့နော်သိမလားဟိုအင်္ဂလိပ်စာတကယ်တက်တယ်ဆိုတာဟိုတော့နှမျိုးရှိရဗျစာတွေ့ရလက်တွေ့ရပေါ့နော်ဟိုလက်တွေ့တက်တာကကြတော့ကျွန်တော်ဥပမာနဲ့ဆိုကြကျွန်တော်ပုဂံတော့ဘာလို့မှရှိတဲ့ကလေးငယ်လေးတွေဒါမှမဟုတ်ရှင်အကိုတွေအမတွေဒါလက်တွေ့ပြန်ကျွတ်တယ်ကျွတ်တယ်ကျွတ်노ကျုပ်ဟိုတော့ပြောရတော့မှဟိုဗီဒီယိုတက်လာသေးတယ်လေပုဂံအဒီအင်္ဂလိပ်လိုပြောပြီးရောင်းလာလေဟာ노ကျုပ်노ကျုပ်အဲ့ဒါလက်တွေ့အဲ့ဒါကျွန်တော်တို့ဒီဟိုကျွန်တော်နားလေတလောက်ပေါ့နော်အခုပြောနေရတဲ့အကောင်တော့ကျွန်တော်နားလေတဲ့ပုံစံကိုပြောပြတာပေါ့နော်ဟိုဆရာကြီးလောက်လာတော့မဟုတ်ပါဟိုသူတို့ကကလေးလေးတွေတင်တယ်လို့သူတို့ကတင်တာကလေးလေးတွေကျွန်တော်စာတက်တယ်လို့သိမလားဟို coffee ဆိုလို့ရှိရင်ခခအဲတည်မလားအဲ့လိုမျိုးအတင်းလိုမျိုးတည်မလားဟိုဒါဖေဖေဒါမေမေအဲဒါဖေဖေပြန်ခေါ်ခြင်းဒါဖေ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 အဲ့လိုမျိုးဟိုသူတို့ဟာဒီကျောင်းတန်ထွက်တဲ့ဟာကိုသူကလိုက်လမ်းလို့လမ်းလို့ပြီးတော့သူတို့ကအဲ့အတိုင်းလိုက်ထွက်ကြည့်တာဘယ်သူကလဲလို့တကားနေတယ်ဆိုတော့ဒါက form တစ်မျိုးစာတွေ့ရကြတော့ကျွန်တော်တို့ခုနပြောတဲ့10နှစ်တာကျွန်တော်သင်ခဲ့တယ်ကျွန်တော်တို့နှုတ်တိုက်ကြခဲ့ရအများကြီးပဲတင်မလား my name is banya my father is banya ဘာလဲ high school is banya basic education high school banya အဲအဲ့လိုမျိုးကြီးအစေးတွေရေးတယ်ညီမဲစလုံးပေါင်းမှားရင်လည်းအစေးရမှားတယ်အဲအဲ့လိုခေတုံးကကျွန်တော်ကဒါကစာတွေ့ဆိုတော့အဲ့နှစ်ခုရဲ့ကြားမှာအများတန်း gap တစ်ခုကအများတန်းရှိတယ်ဗျတည်လားပြောချင်တာစာတွေ့ဆောင်ကြွတဲ့ကောင်ကလည်းလက်တွေ့မှာပြဿနာနည်းနည်းနည်းများတော့တက်တယ်ဗျလက်တွေ့ရန်ကျွတ်တဲ့ကောင်ကလည်း literature ဘိုင်းမှာနည်းနည်းပြဿနာတက်တယ်ဗျဆိုတော့နှစ်ခုလုံးကိုကျွန်တော် balance ဖြစ်ဖြစ်နဲ့တက်အောင်ကျွန်တော်ဘယ်လိုလုပ်ရမလဲမနော်ဆိုတော့ကျွန်တော်တက်ပြီလားရောက်ခါစားတော့ကျွန်တော်မတက်ကောင်းတက်ချင်မှတက်လိမ့်မယ်ဒါပေမဲ့အခုအချိန်နေနဲ့ပြောရင်တော့ဟိုရှာတော့အာတော့ရှာတော့ဖြစ်သွားရတော့ကျွန်တော်လက်တွေ့မှာ0မဟုတ်တော့ရန်ကုန်မှာနေလို့မျိုးရန်ကုန်မှာ0ကြီးဗျဟို English class တွေသွားတက်လို့ကျွန်တော်ဈေးကြီးပြီးပြီးတက်လို့အဲ့မှာအဲ့ထဲမှာပြောတာဒါတက်တက်တပိုင်းမတူပြင်မှာမပြောတတ်သေးဘူးကျွန်တော်ဒီဘိုးတယောက်ရဲ့ဘိုးဆိုတာဗျအဖြူပဲဖြစ်ဖြစ် Spanish ပဲဖြစ်ဖြစ်သူတို့ဒီမတူညီရဲ့ဒီသူတို့ရဲ့ accent တွေကိုကျွန်တော် absorb လုပ်နိုင်လက်ခံနိုင်တဲ့အာမရှိသေးဘူးအဲ့တော့ဒါအကြောင်း New York ရောက်လာလို့လည်းပါတယ်ဗျ UK သွားရင်တမျိုးဖြစ်နေမယ်တင်မလားဟို UK accent ရင်းလည်းကျွန်တော်လွတ်မှာ UK accent ရင်းလွတ်ရင်ကျတော့ဒါအနေထားတမျိုးပြောင်းသွားတယ်တင်မလားဟို New York ကျတော့ကျွန်တော်ကဒီလူတွေကအများကြီးရှိတယ်လူတွေတိုင်းသားလိုမျိုးလူတွေအများကြီးရှိတာ Spanish ရှိရယ် Mexican ရှိရယ်တင်မလား Brazil ရှိရယ် Latin ရှိရယ်Asian ပဲရှိ Asian မှာပဲ Asian မှာတရုတ်ပြောတဲ့ဟာနဲ့ Korea ပြောတဲ့ဟာနဲ့လုံးဝမတူမြန်မာပြောတဲ့ဟာနဲ့လုံးဝမတူဘူမာမှာအဖြူကအဖြူမျိုးစုံရှိရယ် Denmark တို့ Netherlands တို့တင်မလားဟို Norway တို့ Norwegian တို့ပါတော့အဲ့လိုမျိုးကတမျိုးကျွန်တော်ခြေထန်ကြားကြားနေမတူဘူးဝင်လာတယ်အဲ့လိုမျိုးဆိုတော့ဒါတွေကိုကျွန်တော်တို့ကနားလည်ဖို့အတွက်ကကျွန်တော်တို့အချိန်မှာလက်တွေ့နဲ့စာတွေ့နဲ့ balance ဖြစ်နေဖို့လိုတယ်ဗျ။အဲ့ဒါကျွန်တော်နားလည်တဲ့ပုံစံကျွန်တော်သိတဲ့လောက်ပေါ့နော်။ကျွန်တော်ကတခုခုမှအားနည်းနေလို့ရှိရင်သူတို့ပြောတာကိုနားမလည်ကောင်းနားမလည်တာဖြစ်ကောင်းဖြစ်လိမ့်မယ်မဟုတ်ပြန်မပြောတတ်တာဖြစ်လိမ့်မယ်။အဲ့နှစ်ခုမှလည်းပြဿနာဆက်တက်ပြီ။ quiet ဆက်တက်ပြီအဲ့မှာသိမလား။ဘိုးကလှုပ်တောက်ချောက်ကြီးလှုပ်နေကိုကပြန်မပြောတတ်တော့ကျွန်တော်စားရောက်ခါသာပြဿနာတခုပြောပြမယ် listening mind ဖြည်းဖြည်းပြောရင်တော့ရတယ်ဒါပေမဲ့တော့ရှောက်လွတ်သွားတဲ့အချိန်မှာကျွန်တော်ကနေရာတစ်ခုမှကြံခဲ့လို့ရှင်နောက်ဟာတွေကျွန်တော်နားထဲမှာဘာမှမကြားတော့တည်လားဆိုတော့အဲ့ပြဿနာတော်တော်ရှင်းရတယ်ပြောတာဆိုတော့ဒါတွေကိုကျွန်တော်ဘယ်လိုပြင်ဆင်မလဲဆိုတော့ကျွန်တော်လုံးစရာတစ်ခုပဲရှိကိုကိုတိုင်းတက်ချင်အကုန်ဖြစ်တယ်ဗျကျွန်တော်ငငယ်ရောကနားထဲကိုရိုက်ထွင်းရိုက်ထည့်ခံထားရတဲ့စကားတွေရှိအဲ့ဘာလဲဆိုတော့နင်းဘယ်လိုကြွချင်နေရဲယူယူတရားမင်းစဉ်းတင်တော့မရဘူးလို့ပါအဲ့အဲ့ဒါစီတကယ်အမှန်ဗျဘယ်တော့ကြီးကြီးရဲ့ပညာဟိုဘာညာတွေပဲတော့တက်တက်ကိုကစိတ်မဝင်စားဘူးကိုကဒီရှက်တာကြီးထဲထဲဟိုရှက်တာကြီးကိုပိတ်ထားမှန်းဘလို့မှဘသူမှလဝိုင်းထည့်ပြီးလို့မရဘူးပရိုဂရမ်ကောက်ရေးသလိုမျိုးဇွီးဆိုနောက်ကိုဟိုပလက်ထိုးပြီးတော့ကောက်ရိုက်လိုက်လို့လည်းမရဘူးလူတွေကဆိုတော့ပြောချင်တာကတော့အရင်ဆုံး
ကိုယ့်အကိုလှုပ်ချင်စိတ် motivation လေးဖြစ်အောင်လို့အရင်ကြိုးစားကြည့်လိုက်အဲ့ဒါကဒီတိုင်းထိုင်နေတော့ကျွန်တော်ထင်တယ်မဖြစ်လာဘူးဗျဘာလို့လဲဆိုတော့ဟိုလူဆိုရတယ်မလားလှုပ်စားလှုပ်ချင်လိုက်ပြီဆိုလို့ရှင်ဖြစ်တယ်မလှုပ်ချင်လို့မဖြစ်တာလှုပ်ချင်အောင်ကျွန်တော်တို့ဆိုလို့ရှင်ဘာဖြစ်မလဲဆိုတော့ကျွန်တော်ဒီရှက်တဲ့စိတ်စဖြစ်တာအရင်ဆုံးနံပါတ်1ကရှက်တဲ့စိတ်သူများတွေပြောနေကြတယ်ကိုယ်ဝင်မပြောနိုင်တယ်မလားကျန်ကုန်မှာစကားများလိုက်ကောင်ဒီတဲ့ရောက်ကိုတိုင်စပတ်တာအဲအဲ့လိုမျိုးဒါရှက်တဲ့စိတ်ကလည်းစအဲ့ရနေစပြီးကျွန်တော်ဒါကိုတကယ်တက်ချင်သွားတယ်ကျွန်တော်တက်သွားတာပဲကျွန်မလုံးဝကျွန်တော် complete ဖြစ်သွားပြီတော့မဟုတ်သေးအများကြီးကျန်နေတယ်ဒါမှမဟုတ်တင်မလား level တန်းတော့ပြောနိုင်နေပြီဗျာအခုချိန်မှာဆိုတော့နောက်တစ်ခုကကျွန်တော်နားလေတဲ့ဒီ speaking ဘာညာအကြောင်းကိုကျွန်တော်ရှင်းပြကျွန်တော်ကရန်ကုန်မှာဆိုလို့ရှိရင် social နဲ့ပတ်သက်လို့ကျွန်တော်တကယ်ရင်းနေကျွန်တော်မှာအပေါင်းအသင်းများတယ်မှာပါတယ်ဗျာသူတော်များလည်းကျွန်တော်သိတယ်ဟိုကိုထက်ကြီးနေနေတည်ရငယ်နေနေတည်ရလူမရွေးဘူးပေါ့ဗျာကျွန်တော်ပေါင်းနဲ့ပေါင်းနဲ့တင်းနေတယ်ကျွန်တော်ပါတာအဲ့ဒါအဓိကဘာလို့လဲဆိုတော့ကျွန်တော်ကလူတယောက်နဲ့စကားအမြင်နဲ့ပြောလို့ရှိတယ်ဗျာလူတွေနဲ့ပေါ့နော်တစိမ့်နေနေပဲဖြစ်ဖြစ်ကျွန်တော်မှာတစိမ့်နေနေပြောလိုက်ရလို့ဟိုတစ်ဖက်ပိတ်ဆံတဲ့အတွေ့အကြုံတွေမရှိသလိုမျိုးဟိုသူတို့ကိုအထင်သေးတဲ့စိတ်တွေမရှိသူတို့ရဲ့အမြင်တွေကိုကျွန်တော်ကကောင်းကောင်းနားထောင်ပြီးတယ်ပြန်ပြောတယ်ပြောချင်တာကဟိုလက်ဖက်ဆံမှာတွေ့လက်ဖက်ဆံမှာတွေ့ topic ကိုကျွန်တော်ပြောတတ်တယ်နိုင်ငံရေးသမားကိုနိုင်ငံရေး topic ပြောတတ်တယ်သိမလားပြောပြတာဥပမာဟိုအင်္ဂလိပ်စာဆရာသမားတရားကိုအင်္ဂလိပ်စာနဲ့ပတ်သက် topic တွေမေးတတ်တယ်မြန်တတ်တယ်သူပြန်ပြောရလိမ့်နော်အဲ့လိုမျိုးဆိုတော့ဒီကျွန်တော်မှအဓိကကောင်းတာ social မှာကျွန်တော် deep conversation ကိုကျွန်တော်အမြင်တိဆောက်တယ်မြင်တဲ့လူတိုင်းနဲ့ပေါ့နော်အဲ့တော့မှသူဘာလုပ်ရှင်လဲတကယ်ရောက်လာပြီတကယ်တကားဖွင့်အခုမှတကယ်တကားဖွင့်လာ sorry ပါဆိုတော့အဲ့လိုမျိုးဟို conversation တည်ဆောက်ဖို့ကကျွန်တော်မြန်မာစကားကိုကျွန်းကျွန်းချင်းပြောတတ်တယ်ငငယ်လေးကဟိုသူများတွေပြောတဲ့အထက်ကိုကျွန်တော်ကတခြားနည်းနဲ့မျိုးနဲ့ကျွန်တော်ထင်တာပေါ့နော်ပြောတတ်နေတာလည်းပါတယ်သိမလားမြန်မာစကားမှာမပြောတတ်လို့ရှင်အမှားတလွဲပြောဟာမြင်သွားနိုင်တာလည်းအများကြီးရှိရဲ့ဗျာဆိုတော့ကျွန်တော်ဒါလေးကိုအရင်ကကျွန်တော်ပြောနေကြဖြစ်တဲ့ကြောင့်ကျွန်တော်မှာလူကြီးတယောက်နဲ့တော့ပြောမှကျွန်တော်မကြောက်ဘူးအရန်အရေးကြီးတဲ့သူတယောက်နဲ့ကျွန်တော်စကားတော့ပြောမှကျွန်တော်မကြောက်ဘူးဘာလို့လဲဆိုတော့ဒီငငယ်လေးရဲ့ကျွန်တော် practice လုပ်ခဲ့တယ်ဒါပေမဲ့အဲ့ဒါဗမာပြဿနာတက်ပြီလဲဆိုတော့ကျွန်တော်နယူးယောက်ကိုရောက်လာတဲ့အချိန်မှာစပြဿနာတက်တာကျွန်တော်ကျောင်းမှာတွေ့တဲ့မြန်မာငငယ်ချင်းအဲ့လိုသွားလို့လို့မရဘူးဒီဒီမှာကကျွန်တော်အခုထိတွေ့ဘူးလားတော့ဒီမှာ native တင်ကျွန်တော်တိတ်မပေါင်းဘူးသေးဘူးအခုထိတယောက်တစ်ယောက်တော့ကျွန်တော်ပေါင်းမှုတယ်ဒီကောင်လေးကကိုကဘာလို့ပြောလိုက်ပြောလိုက်ဒီကောင်လေးကနားလေဒီကောင်เนี่ยလည်းပြန်ပြောတယ်ဒါပေမဲ့ပြဿနာကဒီကောင်เนี่ยအကျင့်ပါတယ်ဆိုတော့ဒီကောင်เนี่ย level မပြောနိုင်လို့ရှင်ဒီကောင်เนี่ย normal conversation လောက်ပဲဒီကောင်เนี่ยတည့်ပြီးဖြတ်လိုက်ပေါ့ဗျာစကားအဲ့ဒါကျွန်တော်အတွေ့အကြုံအကူလောလောဆယ်မတူဘူးဗျာဒီတာဒီကောင်เนี่ยဟိုကျွန်တော်ကအင်္ဂလိပ်စာဗျာမတူဘူးသူတို့ native ပြောတာတမျိုးစကားစုရှိတယ်ကျွန်တော်မြန်မာတွေ native ဟိုပြောသလိုပေါ့တင်မလားပြောချင်တာတွေကဟိုဥပမာတွေအများကြီးပေါ့ဥပမာတစ်ခုပေးမယ်ကျွန်တော်အားလုံးစုစည်းနေဘာမှမဖြစ်ဆိုတဲ့စကားလုံးအိဗယ်နှစ်မျိုးရှိတယ်အဲ့စကားလုံးမှာအားလုံးစုစည်းနေဘာမှမဖြစ်ဆိုတာဘာမှကြောက်စရာမလိုဘူးဆိုတဲ့အိဗယ်တစ်ခုရှိတယ်အားလုံးစုစည်းနေမှာတော့ငါဘာလို့ငါတို့ဘာမှမဖြစ်ဘူးဘာမှကြောက်စရာမလိုနောက်တစ်ခုရှိတယ်ဒါတော့ကျွန်တော်နောက်ရင်းနဲ့ထွက်လာတဲ့စကားကိုကျွန်တော် assignment တူတူရေးပြီဆိုလို့ရှိရင်ကျွန်တော်တကယ်ချင်းနေအိမ်နဲ့အိမ်မှာစုရင်အဲ့မှာကျွန်တော်အဲ့စကားပြောပြီးမြင်တယ်အားလုံးစုစည်းနေဘာမှမဖြစ်ဘာမှမလုပ်ဖြစ်တော့ပြီးတော့ဟိုလူဆုံးမိလားလားနဲ့ရောက်အောင်ရတယ်ဒီမှာဆိုတော့ဒါကျွန်တော် native တွေကပို့ကျွမ်းတာပေါ့သိမလားဒါကိုတခြားဥမာထားပါတော့မြန်မာစကားကိုကြိုက်တဲ့လူတယောက်ကလေးတာလို့ချက်ချင်းတီကောင်းတီတယ်တီချင်မှတီတယ်ဒါပေမဲ့ပြောချင်တာကအဲ့လောက်ကျွမ်းနေပြီဆိုလို့ရှင်လေကျွန်တော် native အနေနဲ့ကဒီ foreigner မြန်မာစကားပြောရတဲ့ foreigner နဲ့ကျွန်တော် deep conversation စတီဆောက်လို့ရသွားပြီအဲ့မှာ social ဆိုတာဒါပြီသိမလားကျွန်တော်အတွေ့အကြုံပြရပါတော့ဆိုဒီဟိုသူတို့ဘာသာစကားမှလည်းသူတို့လည်းဒီလိုပဲကိုယ်ကိုမြင်ပါပဲကျွန်တော်ကပြေမှာကျွန်တော် native နဲ့ပြောရဲဆိုတော့သူတို့ကလည်းစတဲ့ရလို့မျိုး how are you fine I am fine thank you ဘာညာအဲ့လိုပြောတာမဟုတ်ဘူးသိမလား set ဘာညာအဲ့အဲ့မျိုးတွေပြောတာသူတို့က whatsapp တောင်မှ whatsapp တောင်မှပါတော့ set တွေပါအဲ့အဲ့မျိုးအဲ့လိုမျိုးတွေလာတာဗျာဆိုတော့အဲ့လိုမျိုးတွေက lame ဟမ် sorry I'm sorry တော်တော်လို့မရဘူးဗျာဒီလိုအဲ့လိုတော်လို့တိုင်ပတ်ပြီးတာတိုင်ပတ်ဒီကောင်เนี่ยဟို level တခုတက်မှလာရင်ကောင်เนี่ยမပြောတော့တိတ်မပြောတော့ဆိုတော့ကျွန်တော်အဲ့မှာပြဿနာစတတ်တာကျွန်တော် networking လုပ်လို့မရတော့ကျွန်တော်ပေါ့အရေးကြီးတယ်ကျွန်တော်အဲ့ဒါအရေးကြီးတယ်ကျွန်တော်အဲ့ဒါဆုံးကအဲ့လို main ထားတာကျွန်တော် networking နဲ့ပတ်သက်ပြီးကျွန်တော်ကဟိုအတိတ်ဆောင်ကျွန်တော်မခံနိုင်ဘူးဘာလို့လဲဆိုတော့ကိုညီတခုခုလိုရင်တငယ်ချင်းတွေပဲကိုညီပေးတာနောက်တစ်ခုကကိုကလည်းသူ့ကိုကိုညီမှသူကကိုပြန်ကိုညီရပါတယ်တင်မှာ
အဲ့အရာနဲ့ပတ်သက်ပြီးကျွန်တော် business လုပ်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တစ်ခုခုပဲဖြစ်ဖြစ်ကျွန်တော်အဲ့အရာအရန်သိတာတွေပဲသိရှိတာတွေလीဒီနိုင်ငံမှာဆိုတော့ကျွန်တော်အဲ့မှာစပြီးရဇလန်နှစ်ခုဖြစ်သွားပြီနံပါတ်1ကသူများတွေပြောနေကျွန်တော်ဝင်မပြောရဲရှက်တယ်အဲ့ဒါနံပါတ်1ချက်တင်ញင်တဲ့စိတ်စားဖြစ်လာဒုတိယတစ်ချက်ကအဲ့လိုမျိုး deep conversation လုပ်ချင်လာတယ်ဟို TikTok ကလူတွေလိုမျိုးပြောချင်လာတဲ့စကားတွေတိမလား podcast တွေကလူတွေလိုမျိုးပြောချင်လာတယ်သူတို့ပြောသလိုမျိုးသေချာထားကြကြပြောချင်လာအဲ့မှာကျွန်တော်လေ့လာဟိုကျောင်းကလှုပ်ပေးတဲ့အင်္ဂလိပ်စာကလပ်တွေမကောင်းလားမကောင်းပါနဲ့ကောင်းတယ် good ဒါပေမဲ့ဟိုပြင်မှာထပ်ပြီးတော့ self tag လို့လိုသေးတယ်ဗျဆိုတော့ကျွန်တော်ဒီနေ့ပြောမှာအဲ့ဒါလေးနဲ့ကျွန်တော်ပိတ်ချင်တယ်ဒီဗီဒီယိုလေးကိုဒါအတူလေးပေါ့နော်ဆိုတော့ self tag လုံနေဘယ်နှမျိုးရှိတယ်ဆိုတော့ကျွန်တော်လှုပ်တဲ့နေနှမျိုးရှိတယ်ဗျနံပါတ်1အချက်ကျွန်တော်အင်္ဂလိပ်ကားတွေကို beginner ဆိုလို့ရှိရင်အင်္ဂလိပ်စက်တဲ့တယ်နဲ့ပဲကြည့်နေနေလေးကိုကအင်္ဂလိပ်စက်တဲ့တဲ့နဲ့အဆင်ပြေသွားပြီဆိုလို့ရှင်ဆက်ပြတ်လေးဖြုတ်ပြီးကြည့်အဲ့ဒါအရန်ကိုတည်တာလေရုပ်ရှင်ကြည့်ဖို့အချိန်မရှိရင်တော့မှ YouTube တို့ဘာလို့ဘာမှ caption မပါပဲကြည့်ကြည့်ကိုအရန်စိတ်ဝင်စားတဲ့ဟာတခုသိရမလားကျွန်တော်ဆိုချင်ဒီမိုက်ဝယ်တော့အရန်တည်ချင်တယ်ကျွန်တော်အဲ့ information အများပြီးမှလည်းတိတ်ပြီးတော့မအားကြရလည်းရှိမပြောပြကြရလည်းရှိဆိုတော့ကျွန်တော်ဘာလို့ကကျွန်တော်အဲ့အင်္ဂလိပ်စာတွေကိုပဲကျွန်တော် line တည်တာဒီကောင်းနေဘာတွေပြောသွားလဲတခါကြည့်အဆင်မပြေဘူးတချို့ဟာတွေပဲရလိုက်တယ်ဟာဒီမိုက်တွေကတော့ဘာညာသိမလားကောင်းတယ်မကောင်းဘူးကောင်းတယ်ဒါပေမဲ့ဘာရှိတယ်အဲအဲ့လိုမျိုးရားလိုက်တယ်ဒါပေမဲ့ဒီကောင်ပြောသွားတဲ့ချုပ်စကားလုံးကိုကျွန်တော်မသိလိုက်ဆိုတော့ဇလန်အမဟိုတိုင်လေးပတ်တာပေါ့နော်ဆိုတော့အဲ့လိုမျိုးဖြစ်တဲ့ချိန်မှာဟိုရှားအောင်ကြိုးစားပြီးလုပ်လိုက်လို့ရှင်ဒါ steady လုပ်နေတမျိုးပဲဗျာဒီလားနောက်ပိုင်းကျလို့ရှင်ကျွန်တော်ဆိုလို့ရှင်အခု YouTube မှာအာ channel လုပ်တဲ့လူတွေထဲမှာကျွန်တော်နဲ့အဲ့လိုဟိုပနာတဲ့နဲ့ဟိုပြောရမယ်သူတို့အင်္ဂလိပ်စာကိုကျွန်တော်နားလေတဲ့ဟိုလူတွေအများကြီးရှိတယ်တချင်တဲ့မှာဆိုတော့ကျွန်တော်ဟိုဒီကောင်လေးဆိုလိုက်ရင်ဟိုသိတယ်ကျွန်တော်အဲ့လိုမျိုးလူတွေရှိတယ်အဲဒါဆိုစဉ်းစားလို့ရတော့အခုဗီဒီယိုကြည့်နေတဲ့ညီညီမဖြစ်ဖြစ်ဒါမှမဟုတ်အကိုအမဖြစ်ရှိပြီလားအဲ့လိုမျိုးကျောင်းဆိုတော့ထဲမှာဆိုလို့ရှင် Juice War Juice War ဘယ်လိုဆိုဆိုကျွန်တော်နားလည်နေပြီအခုဆိုနောက်တစ်ယောက်က Travis Scott သူတို့ဘယ်လိုဆိုဆိုကျွန်တော်နားလည်နေပြီအဲ့ဒါကနားထောင်မှများတော့သိမလားဆိုတော့ဒါတွေကဗမာအတုံးဝင်နေဆိုစကားပြောတဲ့အချိန်မှာကိုကမပြောဘဲနဲ့ press ထွက်သွားတာကြီးအမှန်နေရများအဲ့ဒါအဲ့ဒီကနေလာတာဗျာဒီလားဆိုတော့ဒါ steady လုပ်နေတခုဒါအခုလိုချိန်မျိုးအားနေရဆိုလို့ရှင်လုံးတင်တယ်ဟိုတိန်း30ပေးပြီးတော့သွားတက်မှအင်္ဂလိပ်စာသင်တန်းတက်တာအင်္ဂလိပ်စာတက်တာမဟုတ်ဘူးပြောချင်တာကျွန်တော်ရှေ့ရစကားလိုပဲနှမျိုးရှိရလန်လောက်တဲ့ဟာမျိုးတခြားရှိပါသေးတယ်အများကြီးပဲ flash card နဲ့သင်တာလို့ပါလို့ဒါကြီးရထားပါလို့ကျွန်တော်သိရဟောပြောနေနောက်တစ်မျိုးဆိုတော့အခုခင်မှာကျွန်တော်တို့AI နေကောင်းပြီနောက်တစ်ခုကonline class တွေရှိတယ်ကျွန်တော်တို့မှာ network တွေရှိတယ် network ဆိုတာဒီဟိုတခြားအိမ်မှာထိုင်နေပြီးတော့ပဲ new normal life ပေါ့ဗျာဒီမှာအိမ်မှာထိုင်နေပြီးတော့ပဲဒီအကောင်လုံးသွားတင်လို့ရနေပြီဆိုတော့အင်္ဂလိပ်စာ app တွေအများကြီးရှိတယ်အင်္ဂလိပ်စာသင်ပေးတဲ့ application တွေရှိတယ်ဆိုတော့အဲ့ဒီကကျွန်တော်တစ်ခုကိုကျွန်တော်သုံးနေကျွန်တော်သုံးနေရှိတဲ့ဟာတစ်ခုကျွန်တော်ပြောပြမယ်အဲ့ဒါ Saya app SAYA ဆိုရဟာဆိုတော့အဲ့ app ကသူကဟိုအင်္ဂလိပ်စာဟို normal traditional လိုမျိုးကျွန်တော်တို့ပြောဆိုလို့ဒီမှာ class တွေနဲ့ beginner ဘာညာ level ကနေသင်လို့လည်းရပြာနောက်တစ်ခုကကြတော့ဟိုအဓိကကျွန်တော်ကြိုက်တာအဲ့လို live session တွေရှိရဲသူကတော်ကီဝင်ပြစ်လို့ရတယ်ကင်မရာကြီးပိတ်ပြီးတော်ကီဝင်ပြစ်လို့ရအဲ့ဒါကြီးက fine တယ်ဗျာညလုံးကြီးပြည်အဲ့မှာကြုံတိတိမြရှောက်ပြောအဲ့မှာတကယ်တက်လိမ့်မယ်တကယ်တိတာမြင်ဝင်စမ်းကြည့်ကျွန်တော်အဲ့ဒါတကယ်စမ်းမှုတယ်ဟိုကိုကပြောတော့မှကိုကပြောတယ်လားမပြောတယ်လားဆိုတာသိတယ်သိမလားတချို့ဟာတွေကပြောချင်တာတမျိုးထွက်သွားတာတမျိုးစကားရပေါ့ဟာယင်တည်းကလာပြောတယ် authentic တွေပြုလို့နေတာဒါပေမဲ့အင်္ဂလိပ်စာကိုကောင်းကောင်းမကြွမ်းမသုံးတဲ့ project ပေါ့ဟာစကားကြီးဆိုတော့အဲ့ဒါမျိုးတွေကိုအဲ့လိုနေရာမှာတွားကျင်လိုက်ပြရသေးတယ်အဲ့ဒါတွေကအခုကျွန်တော်ပြောချင်တာလုံးဝဖြစ်တယ်ပြရသေးတယ်လုံးကြည့်တာအဲ့လိုမျိုးဆိုတော့ဟို application ကိုကျွန်တော် link လုပ်ပေးထားမယ် link ထည့်ပေးထားမယ် comment မှာထည့်ထည့်မဟုတ်လို့ရှင် description မှာပါလိမ့်မယ်နေလည်းပါဝင်ကလေးကြီးတခုတော့ရှိတာပေါ့လေကျွန်တော်ကဒါကောင်းတယ်ဒါကောင်းတယ်ဒီနန်းလေးကောင်းတယ်ကိုယ့်အကူတော့တင်မလား commitment လေးတခုတော့ထားပြီးတော့အချိန်တစ်ခုတုန်းကြီးမှာ result ကထွက်လာမှာဟုတ်တယ်မလားဒီတိုင်းပဲဟိုသူများကျွန်တော်အကျင့်အိုက်တန်ညီမလူမျိုးကရေပေါ်စီတိတ်လို့လာတင်မလားကျွန်တော်သူများလုံးရင် live လုပ်လိုက်တယ် down လိုက်တယ်ရှူချောင်းဘာညာအဝင်ကြည့်တဲ့အဖက်နောက်နေ့ကျတော့နောက်နေ့မှငါဆက်ကြည့်တော့မနောက်နေ့မှဆက်ကြည့်တော့တစ်နှစ်လောက်ဖြစ်သွားအဲ့လိုမျိုးဆိုတော့မပြင်းနဲ့ဒါရက်ဒီလိုပြင်းနဲ့ကျွန်တော် generation မှာဒါမျိုးတွေမရှိတော့ဘူးတင်မလားကျွန်တော် generation เนี่ยจําไม่ได้จังเลยติจําไม่ได้กูว่าကျွန်တော်คิดอย่างเนี่ยครับเนี่ยสรุปပြောขึ้นน่ะอินเนสอ่ะยังเยอะจริงๆครับ
ဒါကျွန်တော်ရဲ့ perspective ကနေပြီးတော့ဘယ်လောက်အရေးကြီးကြောင်းဆိုတာကျွန်တော်ပြောပြနေတာဖြစ်ပါတယ်ဆိုတော့ဒီလာပါကျွန်တော်ပြောရင်နီးလမ်းနှစ်ခုကိုစမ်းကြည့်ကြည့်ပါစကုံနဲ့အရှင်ပြေခြင်းမပြေပါဘူးအတိအကပြောလို့ရတာမဟုတ်ပြေစက်ပြေသွားနိုင်တယ်ကျွန်တော်ပြောလိုက်လို့၁၀ရောက်မှ၁ရောက်ပြေသွားရင်ကျွန်တော်အမြတ်ပဲဘာမြတ်လဲကျွန်တော်ပျော့ရည်ဒီ okay ဆိုတော့ပြန်ပြောပြမယ်နံပါတ်1တစ်ချက်ကကျွန်တော်အင်္ဂလိပ်စာစကားတွေပါတဲ့ဗီဒီယိုဖြစ်ဖြစ် movie ဖြစ်ဖြစ်သတင်းဖြစ်ဖြစ်များများနားထောင်နံပါတ်2ကျွန်တော်ဆာယာ app လိုမျိုးလမ်းနှင်း community ရှိတယ်အဲ့မှာနားထောင်ဟိုဝင်ကြည့်ဘာတွေရှိလဲကြည့်ကြည့်အဲ့မှာကျွန်တော်ဟိုဟာကျွန်တော်ဗာလဲဦးနာမှာ YouTube မှာဗျာဟိုအင်္ဂလိပ်လိုပြောတဲ့မြန်မာ vlogger ရှိအဲ့ဆာယာ app ထဲကအဲ့ beginner class လာမသိဘူးဆရာမတယောက်ကကျွန်တော်သိရသူအဲ့ YouTube မှာသူ channel ရှိဟို V from Venus လာမသိအဲ့ရအမဟိုတင်ပေးတာကိုယ်တိုင်ဆိုတော့အဲ့မျိုးကြီးကြတော့စိတ်ဝင်စားဖို့ကောင်းတယ်မသိမှာသူတို့ရဲ့ English skill ကြီးရတယ်ကိုသွားရှာလိုက်ရှာလို့ရ YouTube မှာသွားရှာကြည့်တယ် V from Venus ပါညာဆိုပြီးတော့သူတို့ရဲ့ English skill ကအကျွတ်ကြီးကျွန်တော်တော့မလုံးနိုင်သေးဘူးအဲ့မျိုးကြီးတင်မှာအကျုံကြီးနေဗျာတင်မှာပြောချင်တာအဲ့မှာသူနဲ့ကျွန်တော်နဲ့တော့တော်တော်ကွာသွားပြီနေတာကျွန်တော်မြန်မာပြည် audience ပဲရှိမယ်။သူကတကဘာလုံး audience ရှိတယ်။ဒီသာအမြဲတမ်းအဲ့လိုအင်္ဂလိပ်စာပို့တက်တဲ့သူကနှာတပြားပို့တာလေ။ကိုယ်တည်းအမြဲတမ်းပို့တာလေ။အင်္ဂလိပ်စာကမို့ပညာတစ်ခုခုတက်တဲ့သူကပို့တာလေဗျာ။ဒီသာဆိုတော့ပြောချင်တာလောက်ပါ။အချိန်မဆွဲပါနဲ့။အဲ့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော်တော်အရေးကြီးပါလေ။ကျွန်တော်ခဏခဏပြောပါလေ။ကျွန်တော်အဲ့အားနဲ့ပတ်သက်ပြီးဒေါ်လာ2800ကျွန်တော်ဟိုမပေးသင့်မယ်ပေးလိုက်ရဘူးလေ။အဲ့အားကြောင့်ကျွန်တော်အသက်အကုန်ကြိုးစားတယ်ကျွန်တော်ကကြာပတ်စံဟိုကုံသွားတော့မှကျွန်တော်ကနောင်နာကြားလိုက်တယ်နောက်တစ်ခါကကျွန်တော်တခါမပြောပြဘူးတဲ့အပိုင်းကနေပြီးကျွန်တော်ပြန်ပြောပြတာကျွန်တော်ဘာလို့အင်္ဂလိပ်စာသင်ကျင်သွားလဲဆိုတော့စိတ်ကအဲ့နှစ်မျိုးကနေလာရှက်သွားတာတခုရဲ့နောက်တစ်ခါကကျွန်တော် deep conversation တွေလုပ်ချင်တယ်သူများရင်သူများရင်ပြောလို့အထာကြကြပြောချင်တယ်နည်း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 ပြောချင်တယ်စကားလုံးကောင်းကောင်းတွေရွေးပြီးပြောချင်တယ်ဒါတွေတခါလာလိုက်ဒါတွေနောက်တစ်ခါလာလိုက်ဒါပဲမပြောချင်ဘူးစကားလုံးမရွေးရလို့ရှင်တခါလာလိုက်ဒိုက်ဒီစကားလုံးနောက်တစ်ခါလာလိုက်ဒီစကားလုံးမပြင်းလာတော့ကြာတော့ဒီမှာကျွန်တော်ပြောသူမလို့ကြည်ပါကျွန်တော် Netflix တို့ဘာလို့ကတော့ share ကြာမလို့ဘာလို့ကောက် share ဒါပေမဲ့ကျွန်တော်လိုရမယ်ရကျွန်တော်တို့နားထောင်နေကြ focus တွေရှိတယ်လွယ်တယ်နားထောင်ကြည်ပါနားလေသိမ့်မယ်ပြောရလို့ရှင်ကျွန်တော်အဲ့ Saya app ရဲ့ဟိုအနေနဲ့ကိုကျွန်တော် description မှာထည့်ပေးပါမယ်ဆိုတော့အလုံးကိုကျေးဇူးများတင်ပါခင်ဗျာဒါကတော့ကျွန်တော်အမေးများတဲ့မေးခွန်းတစ်ခုပေါ့နော်ကျွန်တော်နောက်ပိုင်း podcast တွေလုပ်တဲ့အချိန်မှာကျွန်တော်ကဒီ video edit မလုပ်တော့ပါဘူးအတန်ရရုပ်ရထားလိုက်ပြီးဒီအိုင်မတင်ပါဘူး။ဆိုတော့ဟိုတိုင်းတစ်ခုတော့ရှိကိုနောက်တော့ငငယ်ဝင်လာတဲ့ဟာမျိုးကြီးကြတော့အချိန်ကြာတယ်ဗျာ။ဒါပေမဲ့ဖြတ်လိုက်တာပေါ့တစ်ချက်တော့နှစ်ချက်တော့ဖြတ်လိုက်။ပြောချင်တာကတကယ် authentic တွေကျွန်တော်လာနေရရှင်နေရဟာတွေကိုပဲကျွန်တော် script ရေးပဲနဲ့တောက်လျှောက်ထိုင်ပြောနေရဖြစ်တဲ့တို့ကြောင့်မားရည်လည်းပါကောင်းပါတယ်ပါလေ။ဆိုတော့မားပါဝိုင်းရင်စင်မပြေဖြစ်သွားရင်တောင်းပန်ပါခင်ဗျာ။အားလုံးအတွက်ဒီ video လေးကအကျိုးရှိနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဆိုတော့ကျွန်တော်နောက် vlog မှာပြန်တွေ့ကြပါမယ်ခင်ဗျာကျွန်တော်မှာပြောစရာ topic တွေအများကြီးကြံပါလေဒါကတော့ကျွန်တော် podcast အစီအစဉ်ရဲ့ပထမဆုံးဒါမှမဟုတ်လို့ရှင်ဒုတိယဖြစ်လိမ့်မယ်ထင်တယ်ဒါကဒီအင်္ဂလိပ်စာအရေးပါပုံဆိုတဲ့အကြောင်းကျွန်တော်ရဲ့ point of view ကနေပြန်ပြောပြတာဖြစ်ပါတယ်ခင်ဗျာဆိုတော့တဒါ